ါရှင်အိမ်ပြန်လန်းချန်နေရနေပြန်လန်းပြီးတော့ကျေစုလိုက်ပါတယ်နော်ဒီတစ်ခါမှာတော့ဆရာကြီးတကုံတရားရေးသားထားတယ်ရုပ်ပုံလွားဆိုတဲ့စာအုပ်ထဲကနေပြီးတော့သခင်နှုတ်အကြောင်းကိုညွှန်ပြပေးသွားမယ်နော်ဒါဆိုရင်အားလုံးပဲနားဆင်လေ့လာကြည့်အောင်ရှင်သခင်နှုတ်မုံတိုင်းတွေကတရွတ်တရွတ်သခင်နှုတ်ကြောင်သားတပိတ်ကြောင်သားတပိတ်သခင်နှုတ်ကျွန်တော်အဖို့ရာကသခင်နှုတ်နဲ့1936ကျောင်းသားတပိတ်ဒီခွဲခွာရေးမရအောင်ဆက်ဆက်ရွေနေသည်ပမာပြည်နိုင်ငံရေးရာဇဝင်တွင်1936ခုကျောင်းသားတပိတ်ဒီမှတ်တိုင်တစ်တိုင်ဖြစ်သည်ဟုထင်သည်1936ခုကျောင်းသားတပိတ်ဒီပမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂအသင်းချုပ်ကြီးကိုမွေးဖွားပေးလိုက်သည်ကျောင်းသားများသမဂ္ဂ၏ကျွေးကြော်တန်ဝဲလူလူကြီးသည်မျက်စိကိုပုတ်ကားထလိုက်ကြသည်ကျုံပညာအလိုမရှိသခင်ပညာပေးလော့ပညာရေးပြုပြင်ပေးကျောင်းသားများတမကသည်လူတို့၏အသေးဆွဲဖြစ်လာသည်1936ခုကျောင်းသားတပိတ်မှပေါ်ပေါက်လာသောကျောင်းသားများတမကသည်1938ခုရေနံမြေအလုတ်သမားအရေးတော်ပုံကြီးဝယ်နေချဲစနစ်တိုက်ခိုက်ရေးတပ်ဦးသို့ဘွားကနေရောက်လာလိမ့်မည်တမကသည်မလုတ်သမားလက်သမားတို့နှင့်အတူလက်တွဲကအရင်ရှင်စနစ်စန့်ချိန်၏အလံတော်ကိုလွှင့်ထူခဲ့ကြပေပြီ။အရင်ရှင်စနစ်ပျက်စီးပါစေ။မိတို့မိတို့ရှို့ရှို့တပုံတပုံထထအရေးတော်ပုံအောင်ပါစေ။ကျောင်းသားတမကသည်ကျောင်းသားများတမကသည်နေချက်တိုက်ခိုက်ရေးအင်အားစုကိုရှေ့ဆောင်လာလိမ့်မည်။ဤ1938အထွေထွေတပိတ်ရေးတော်ပုံကြီး၏သားသမီးများဖြစ်ကုန်သောသခင်များကျောင်းသားများသည်ဟိုင်နန်ကျွန်းတို့လွှတ်ဝတ်စွာစစ်ပညာသင်သွားပြီး1942ခုအင်္ဂလိပ်မောင်းထုတ်ရေးကိုရှေ့ဆောင်ပြုကြလိမ့်မည်1943-1945ဖက်စစ်မုန်တိုင်းကြီးဤဖက်စစ်တော်လှန်ရေးကို1936-1948-1942ခုအရေးတော်ပုံများ၏တိုးတက်သောအစိတ်ပိုင်းများကပင်ပြုခဲ့ပေပြီ။ဤဖက်စစ်တော်လှန်ရေးကပင်အမျိုးသားတပေါင်းချုပ်ကြီးဖြစ်သောဖဆပလကိုမွေးဖွားလိုက်လိမ့်မည်။ယခုကလက်လက်ရေးအောင်ပွဲကိုဆင်နွှဲကပြောင်စုမြန်မာသမရနိုင်ငံတော်ဟုကြေညာခဲ့ပေပြီ။1936ခုကျောင်းသားတပိတ်အမတ်သားသခင်နှုတ်1938အထွေထွေတပိတ်အရေးတော်ပုံအမတ်သားသခင်ပါဟိဒေါက်တာလရွှေ1942ခုအင်္ဂလိပ်မောင်းထုတ်ရေးအမတ်သားသခင်အောင်ဆန်း1945ဖက်စစ်တော်လှန်ရေးအမတ်သားသခင်ဆိုးသခင်တန်းထွန်းဗိုလ်ချုပ်အောင်ဆန်း1946-1949ဖဆပလအမတ်သားဗိုလ်ချုပ်အောင်ဆန်းယခုဖဆပလဥက္ကဋ္ဌနဲ့နိုင်ငံတော်ဝန်ကြီးချုပ်သခင်နှုတ်1936ကျောင်းသားတပိတ်ကျွန်တော်သည်စိတ်လက်အမျိုးသားကျောင်းတွင်ပညာသင်လျက်ရှိသည်တပိတ်မမောက်ခင်ကပင်သခင်နှုတ်အကြောင်းများကိုသတင်းစာတွင်ဖျား၏တမကတရားဝဲတပွဲတွင်တမကဥက္ကဋ္ဌသခင်နှုတ်ကပုဒ္ဓမကြီးကလပီပြန်လော့ဟုကျွေးကြော်လိုက်ပုံကိုဖတ်ရသောအခါသူ၏ရဲရင်ခြင်းတက်တက်ကြွ၍နေခဲ့၏နောက်เจ้าจีมิสเตอร์สล็อตเนตะเคนุอเปญลันสาเบติตะเถินมะโกจายาอิผัดยาอิลุงเงมะอิลุงเงมะกะตะเคนุโกฉีจูจาติปีเป้วโกเปญอัดจองจายาดออคาละขุตีกาอ้อบาเบไลจาติสวนะอิกอเลจองดาโกผัดยิตักกะโตโกอะถินจีเนเซตักกะโตอิมวยละยองเนอะยิกซะลันมะโกไอ่มั่มั่นเนเซသခင်တို့ကဘီအေဘွဲကိုပြန်အပ်လိုက်ကြောင်းကြားရသောအခါသခင်တို့ကိုနှစ်သက်ဇွဲလိုက်မိသည်ဖေဖော်ဝါရီလ25ရက်နေ့တွင်တက္ကသိုလ်မှအကောင်ဆောင်၍တပိတ်မောင်းလိုက်သည့်သတင်းကိုကြားရသောအခါရင်တလက်လက်ဖြစ်လာ၏တပိတ်ကြီးကိုမော်တကားမိုးရင်လန်တင်ကားကားကိုတဝုံဝုံထုပြီးဘတ်စတီဘတ်စတီဘွိုင်းကောက်ဘွိုင်းကောက်ဟုဟောကြားသောအတန်းသည်ရန်ကုန်ဖျားလမ်းမှာကျော်ကနေတို့တဝိဝိပက်တင်ထိုက်ရိုက်လာသည်ကျွန်တော်တို့ဆယ်တန်းကျောင်းသားများမှာဆမုတ်ဝဲနီးကပ်၍အိမ်တွင်စာကြက်ရန်အခွင့်ပေးထားသောကျောင်းအားရအတွင်ဖြစ်လျာတရင်တပိတ်ကိုသာနားတဆွင်ဆွင်ရှိနေကြ၏
ထိုအခိုက်ဖျားပုံចောင်းသားများနဲ့ချက်တွေကြ၏တညက်နေရင်ဖျားပုံမှာတပိတ်မောက်ပြီးအဆွေတို့ကလည်းမောက်ပါဟူသောတန်ကျိုးစာကိုရ၏ဆယ်တန်းចောင်းသားများစုဝေးကတပိတ်မောက်ရန်ဆုံးဖြတ်ကြပြီးတပိတ်မောက်ကျင်ညာစာတန်းကိုလက်မှတ်ထိုး၍ရန်ကုန်တပိတ်စခန်းသို့ပို့လိုက်ကြ၏ထိုညနေတွင်ចောင်းသားတဦး၏အိမ်တွင်မအိပ်ပဲတညလုံးတရုတ်မင်တောင်များကိုဖြောကားကျွေးကြော်တန်များကိုရေးပြီးဈေးဆိုင်များကုတ်ကိုဝေများတွင်ကတ်ကြသည်တပိတ်မောက်ပြီးကျွံပညာကိုမိရှို့လော့ဆုတ်ချသောပညာရေးကိုအမြန်ပြုပြင်နောက်တနေ့တွင်လူများသည်မိုးပေါ်ကကျလာသလိုဖြုံးကနေတွေ့ရသောကျွေးကြော်တန်များကိုအံ့ဩစွာဖတ်ကြရသည်ရှုံချမိသူကမရှိမျိုးမစုံတော့သည်ကျောင်းသားများကိုလိုက်၍မေးမြန်း၏တို့နှင့်တပိတ်သည်တောမိလောင်သလိုတပိလုံးကူးဆက်တောက်လောင်၍သွားလိမ့်ပြီတဲမောင်ကောင်းဆောင်များသည်အနေနဲ့သို့ဝါရဖြန့်ချီ၍တရားဟောထွက်လာကြလိမ့်သည်ကျွန်တော်တို့မြို့ကူကသခင်နုသခင်ဘိုးသခင်ဘိုးကဂျပန်ခေတ်ကကွန်မြူနီပျောက်ကြားကိုစလဲလေးပြန်ပြတ်ကျ၍ကြာဆုံးသူဖြစ်ပါရယ်နောက်ကိုထွန်းတင်ယခုဘုံမူးထွန်းတင်တို့လာကြသည်ကွယ်လူသူဖေဗီယန်အဖွဲ့ရင်းသတင်းစာဆရာဥပခိုင်လည်းသခင်နှုတို့နဲ့အတူပါလာသည်သတင်းစာထဲမှာမျက်နှာမဲဆက်လုံးများဖြင့်ကော်လန်ဥမဖော်ပြသောသခင်နှု၏ဓာတ်ပုံရိပ်ကိုယခုကိုယ်တိုင်တွေ့ရပေပြီတင်မောစိတ်မှဆင်းလာပြီတင်မောစိတ်အနည်းကျွန်တော်တို့အိမ်တွင်ခက်ခါနာသည်အိမ်တွင်လက်ပတ်ရည်ပွဲဖြစ်တဲ့ခင်ကသခင်နှုကိုမြို့ပေါ်ရှိလူများနဲ့မိတ်ဖွဲ့ပေးသည်အမျိုးသားအကြောင်းအောက်ကြီးနဲ့သခင်နှုမှာဖော်ရွေးပြုံးရကစကားပြောနေကြသည်သခင်နှုသည်မိခိုးရောင်တက်ကလက်အပေါ်ဘုံအစိမ့်ရင်မန္တလေးလုံးကြီးကိုတက်ရက်စွာဝထားသည်စပင်ဤအတုံးလေးများမှာလှိုင်းထားလျက်ရှိသည်သူ၏မျက်နှာမှာကြည်လင်၍ရှုစင်ခြင်းလက္ခဏာသည်တောက်ပါ၍နေသည်အထူးခြားအပေါ်လွင်ဆုံးကတဖိဖိရှုံးမြသောမျက်လုံးများဖြစ်သည်သွေးမျိုးလုံးများမှာကောင်းငင်ပြမှကျဲဝင်းကဲ့သို့ချစ်ဖွယ်ကောင်းသည်ပြိသက်ကိုဆွဲငင်ဆွဲလန်းအောင်လုံသောစိတ်တကူနဂါငွေများသည်ဤကျဲဝင်းမှထိတ်ကြရစ်တန်းလျက်ရှိပေသည်သခင်တို့သည်လက်ဖက်ရည်စပွဲတွင်စကားပြောနေရမှဧကန်းတောင်ရှိစန်းနရားကိုတွမ်းမြင်၍ဩစန်းနရားနှင့်ပါကလားဘသူတိလဲဟုပြုံးကားမေးသည်သူသည်လူဝါ၏လူမှုရေးရာမြောင်များစွာတွင်တချင်းဂီတကိုမမေ့ပေသခင်တို့သည်ကြိုက်လက်တွင်နှစ်ရက်ခန့်နေစဉ်ရွှေချင်းသနာပိုင်းဆရာတော်ကြီးအားတွားရောက်ကြတော်သည်တနေ့လုံးအချိန်ရွေးကုသိနိုင်အောင်စသောဇေဒီပရုများကိုလှဲ့လေဖူမျောသည်ကျွန်တော်တို့ចောင်းသားတွေကသူ၏နောက်မှတကောက်ကောက်လိုက်၍နေကြသည်တိလောကမှာရစေဖရာအထွတ်တွင်အဝယ်အဆောင်ဆုံဆုံနွမ်းနွမ်းနှင့်လူတယောက်ကိုသခင်တို့ကနှုတ်ဆက်စကားပြောသည်ကိုတွေ့ရသည်သူသည်ပြုံးရကဖော်ရွေစွာနှုတ်ဆက်ပြောဆိုသည်ကျွန်တော်တို့စိတ်ထဲတွင်ကသူ၏မေတ္တာတက်ကိုချီးမွမ်း၍နေမိသည်တပိတ်လံကနေဂျူလီဟောရင်ကျင်းပသောပထမနိုင်ငံလုံးဆိုင်ရာကျောင်းသားများညီလာခံသို့တက်ရောက်သောအခါကျောင်းသားများ၏ပါဇက်ဖြား၌ကိုကြီးနူးဟူသောအထံသည်တောင်နေရာတိုင်းတွင်ကျူးရင်မြေဟီလျာရှိသည်ကိုကြားရလေသည်အမှန်အဖြစ်ကျွန်တော်သည်တခင်ထုနှင့်တစ်ခါမှလက်ပုံးတတိမနေခဲ့ရဘူးပဲကျွန်တော်တက္ကသိုလ်တမကရင်ရှိသောအခါသခင်တို့သည်ဒုဗမာအစည်းအရုံးတွင်ရောက်နေပြီ။သို့သောနိုင်ငံရေးရာစပေးရာတို့တွင်သခင်တို့၏ပုံကားချက်တစ်စိတ်တစ်ဆောင်ကလေးများကရံဖန်ရံကဆိုသလိုပင်ဆုံတွေ့နေရပြီ။တခါကကိုအောင်ဆန်းဥက္ကဋ္ဌဖြစ်သောနှင့်တမကကဒေါက်တာဘမော်၏တက္ကသိုလ်ပြင်ဆင်ရေးဥပဒေတန်းကိုဝယ်သည့်ကိစ္စနှင့်ပတ်သက်၍ကျောင်းသားအချို့မကြေနပ်၍အယုံကြည်မရှိအဆိုကိုတင်သွင်းရန်စိုင်းပင်လျက်ရှိ၏။တမကကလူထုအစည်းအဝေးကြီးကိုခေါ်ပေးရ၏တမကအစည်းအဝေးတွင်ပါတီနိုင်ငံရေး၌မစွတ်ဖက်ရအောင်သောစာပိုက်ပါရှိရာထိုစာပိုက်ကိုကိုးကား၍အတိုက်ခံဘက်ကစုကူလျက်ရှိသည်ကျောင်းသားများမှအတိုက်ခံဘက်သို့ရိမ့်လျက်ရှိရာလက်ရှိတမကအမှုဆောင်များ၏အခြေအနေမှာစိုးရိမ်စရာဖြစ်နေသည်သို့သောလူထုအစည်းအဝေးပေါ်တွင်တခင်တို့ကိုစကားပြောခွင့်ပေးလေသည်ကိုအောင်ဆန်းတို့ကတခင်တို့ကိုဒုဗမာအစည်းအရုံးမှခေါ်လာရသည်တခင်နှုစကားထပြောတော့ခါဝေါ်ဝေါ်အုံမီသောပြိသက်ကြီးသည်ငြိမ်သက်သွားလေသည်တခင်နှု၏တတုပါသောအတန်သည်ခမ်းမကြီးတစ်ခုလုံးတွင်တလွင်လွင်ပြေးလျက်ရှိသည်တတုတန်သည်တကြောင်မှတောင်းသို့ဝေးဝိုင်လျက်ရှိသည်
သူဤကလားပမာအခြေရုံအတွက်စိတ်ထိတ်ကြိုက်ပုံကိုစပြောတော့အခါပရိသတ်သည်လည်းသူနှင့်အတူလိုက်၍စိတ်ထိတ်ကြိုက်နေပုံရသည်။နောက်အခြေရုံတွင်ညမအစိုးရအတောင်ဝန်မကြီးပုံမှစပြီးလက်ရှိတမကမှုဆောင်များ၏ကိုယ်ရေးကိုယ်တော်ကိုစွန့်ကာမှန်ရွက်ကြပုံကိုချီးကျူးပြောသည်။ပရိသတ်ကသခင်နှုတ်ခေါ်ရာသို့လိုက်ပါကြလေသည်။နောက်ဆုံးမဲခွဲသောအခါတမကအပြတ်သက်နိုင်ရလေသည်။ဒီကလေးကကျွန်တော်ဒီသခင်နှုတ်ဤဆွဲငယ်နိုင်သောတန်လိုက်တဲ့ကိုယုံကြည်မိသည်သခင်နှုတ်ဤတစ်စီတစ်ဆောင်ကားချက်များတဲ့တွင်စကော့ဇီနာရှိငကနီစာအုပ်တိုက်သည်နောက်ခံကားအဖြစ်ပေါ်လာတတ်ပြီသည်လက်နိုင်ဆက်ရိုက်တန်းသခင်ဆိုသခင်တန်းထုံးလို့နဲ့အတူသခင်နှုတ်ကိုစာအုပ်များကြားထဲမှတွေ့မြင်ရတတ်သည်သူတို့သည်ငကနီစာအုပ်အသင်းကိုစတင်တည်ထောင်သူများဖြစ်ကြသည်1939ခုနှစ်ကကျွန်တော်ဒီသခင်ထဲဝင်းနဲ့ကိုဘဆွေတို့ဤတိုက်တွန်းချက်အရဖိလစ်ပိုင်မျိုးချစ်ဒေါက်တာဂျိုဆီရီဇော်ရေးသားခဲ့သောအထူးမခံဝတ်ထုတ်ကြီးကိုဘာသာပြန်ခဲ့ရာပြီးဆုံး၍စကော့ဇေးရှိနဂနီတိုက်သို့သွားပေးသည်ဆွေဆန်မျက်နှာ300ရှိဘာသာပြန်လက်ရေးမှုမှာဂျပန်အတက်တခင်ဘူအိမ်မီလောင်ရာတွင်ပါသွား၏နဂနီအခန်းတွင်တခင်သူ့ကိုတွေ့ရသည်ကျွန်တော်သည်စာအုပ်ဗီဒီယိုတည်းရှိရောင်းသောစာအုပ်များကိုကြည့်ရှုနေရာတခင်တို့သည်အပားတွင်လာရရာအခုဘာစာအုပ်တွေဖတ်နေသလဲဒါတွေဖတ်ကြည့်ပါလားဟုပြောကဗီဒီယိုတည်းရှိလဝဲစာအုပ်အသင်းမှကွန်မြူနစ်စာပေများကိုလက်ညှိုးထိုးပြသည်ကျွန်တော်လည်းသူညွန်ပြသောလီနင်စာပေစင်မှမတ်စာပေစာအုပ်နှုတ်အုပ်ကိုဝယ်ခဲ့သည်ဒီကစာ၍မတ်စ်ဝါဒါနှင့်ပတ်သက်သောစာအုပ်များကိုပထမအကြိမ်ဖတ်ကူးလေသည်နဂနီစာအုပ်တိုက်မှာသခင်ဆိုးဤဆိုရှယ်လစ်ဝါဒအကြံသည်ဗမာပြည်တွင်ကွန်မြူနစ်ဝါဒမျိုးစေ့ဦးတစ်စေ့ဖြစ်ပေပြီ။တခင်တို့သည်လည်းကွန်မြူနစ်ဝါဒခေစားလာအောင်လှုပ်တူတဦးဖြစ်၏။သူဤစောင်းပါများကိုနဂနီသတင်းစင်တွင်ဖတ်ရ၏။သူဤခင်မီပြဇာများကိုကအတော်ကိုဆွဲလန်းခဲ့၏။လူထုပ်ပတ်သည်လူဆက်ကိုတရုတ်ဖို့ကြသောလူဝကျေးမုံများဖြစ်၏။ကျဆက်တဲ့ရှိပြောသောစကားလုံးများမှာတကယ်လူဆန်၏မြေကြီးနှင့်နေခဲ့၏မယားစိုးလင်နင်းစိုးမယားမှာတဘာဝကြလာ၏မယားစိုးလင်ထဲရှိမိမကြီးလေသမားဖတ်နေရင်နားတက်ရင်စူးဝင်လာ၏ဖောင်သမားတို့၏မယားလင်းငယ်နေပုံကိုပြဆက်တစ်ခုမှလွမ်းစရာလဲကောင်း၏တံဝေကရဝဲလဲကောင်း၏နောင်တော်ချွတ်ခမ်းပြဆက်ကထိုအခါကသခင်တို့၏လူကျင့်တရားနှင့်နိုင်ငံရေးအမြင်ကိုဖွင့်ဟလိုက်ခြင်းဟုထင်သည်လူမောတို့၏ထွက်ရလန်းလူပေါ်လူစောစသောဘာသာပြန်စာအုပ်များလည်းရေးသားခဲ့လေသည်လူပေါ်လူစောမှာအထူးသဖြင့်ကုန်တယ်များအဖို့အသုံးဝင်လာ၏ဂျပန်ခေတ်ကလည်းသူ၏ဥတ္တဇနောအုံမတကောမှာကြွ၍ဖျက်လိုက်၏နှသူကျိုးပြက်ကမိန်ပြဿနာကိုမကွယ်မထောက်ပြောပြထား၏သူသည်လူများကိုအိမ်တော်မှုလိမ်မှုစသည်တို့ကိုနားလည်စေခြင်းယခုခေတ်တွင်ထွက်သောမတ်စီဇင်ကိုကနာမများအမှတ်ရခတ်သဖြင့်မဖတ်ဖြစ်ခဲ့ပေ400သည်ဗမာပြည်မှဖွင့်ဟဝန်ခံချက်များဖြစ်ပေသည်သူ၏ရက်ဆက်ပါပွေကွယ်ဝိထုကိုကအကြိုက်ဆုံးပေယခုခေတ်စာပေလောကတွင်ထူးခြားသောယရနာတစ်ခုပင်ဖြစ်၏ပထမအရင်းရှင်စနေဇာတိတာများကိုခေါ်ကဝတ္ထုကိုဖွင့်လိုက်သို့သောဖော်ပုံမှာအကျံပြေးနိုင်လာသည်ဟုထင်နောက်တဖြည်းဖြည်းတောင်ကိုတက်ရပြီတကယ်သို့မြည်ရင်မြည်ပြီလာ၏မြင်လာလေမြည်ကြီးရှိလုံလုံရွရွသနစ်တွေကိုမြင်လာ၏အကျဉ်းသားဘဝကိုမိမောင်းထုတ်ပြသည်မှာပေါ်လွင်လာ၏ဖတ်ရင်စိတ်ရပင်ပန်းလာ၏ပင်ပန်းလာ၏နောက်ဆုံးသောအခါမှတပြင်းကိုရှုထုတ်နိုင်တော့၏ဆုံးသည့်အတိတိမ်မွေ့လှပစွာခေါ်ဆောင်သွားပေ၏စင်စင်အားဖြင့်ဤဝိထုသည်ရာဇဝဲမှုပပျောက်ရေကိုရင်ညွှန်းထားသောပြုပြင်ရေးဝိထုဖြစ်၏အကျဉ်းတောင်၏ဒုက္ခကိုအရေးထင်ပြထား၏ဂျပန်ကစ်ကကိုဘာဟေး၏နိုင်ငံသား၏အတွင်းဝန်ရုံးကတွင်လူနှိပ်ဆက်ဖြင့်ရိုက်ထားသောညာချမ်းချိန်ကာဝယ်ပြဇက်ကိုပတ်ခဲ့မှုသည်တခင်တို့တွင်မရိုက်ထောက်ရသေးသောပြဇက်ဝိထုများရှိသေးသည်ဟုသိရ၏ဘယ်တော့မှထုတ်မည်မသိတခင်တို့ကပြဇက်ဘာသာပြန်ချမ်းဝိထုများကိုရေးရခဲ့ရာစာရေးဆရာတဦးဟုဆိုလောက်ပေသည်
လူဖြစ်ကသူသည်ကျေဝန်များပြလာတော့လူဘဝ၏အသွေးသားကိုထိတွေ့မိသူဖြစ်လူဘဝသည်ကသွေးသားတို့၏အရာဖြစ်ပင်သာပြွန်းတီးသည်ဖြစ်ကုန်၏တရားထဲမှာတယောက်တလေသာထူးချွန်၍သွေးသားထဲမှယုံထွက်ကဟိမဝနာတော်ကိုသွားပြီးဖျားဖြစ်ရန်ကြင်တခုရီးသောဟိမန်ချက်ကိုတန်းကြပြီးတဲမဲမဲလှုပ်သူသခင်အောင်ဆန်းသည်လဲနိုင်ငံရေးတစ်ခုတည်းကိုသာဆွဲပြီးဒိုင်နမိုဆက်လို့မယက်မနာရှေ့သို့တိုးကအတင်းလှုပ်သူဖြစ်သည်အိန္ဒိယ၌သခင်အောင်ဆန်းတဲ့သခင်မှုမှာမတူဟုထင်သည်အောင်ဆန်းမှာတစ်နေ့လုံးမေဘူးကြီးတဲ့တွင်တကုတ်ကုတ်နိုင်ငံရေးတပ်ပွဲများကိုလှုပ်ပြီးနောက်ညတွင်နိုင်ငံရေးနှင့်ပတ်သက်သောသမလုံးတစ်စီအိမ်မများနှင့်နှစ်ပန်းလုံးတွေကသခင်မှုကနိုင်ငံရေးမှအားလတ်သည့်အခါနိုင်ငံရေးဖိုင်တွဲကြီးကိုခေါင်းအောင်ရင်းရေဒီယိုမှာမေရှင်ဤညာပန်းဝတ်ကြီးဒေသလေးတွင်ညှိ၍နေခြင်းပဲဒါမှမဟုတ်ကဗျာတေးတပုတ်ကာယံတစ်ခုကိုစိတ်ကူးခြင်းကူးနေမည်မည်လူဘွားတွင်အရေးကြီးဆုံးအရေးသုံးခုကအစာအာဟာရအဝတ်အိုးအိမ်နဲ့အလိန်ကိစ္စဖြစ်သည်ဟုဆိုသည်မှာဟုတ်သည်စင်စင်နိုင်ငံရေးဆိုတာလဲဒါပဲဖြစ်မည်အောင်စန်းလိုလူကတစ်ခါကလင်ကိစ္စကိုနောက်ထားခြင်းထားခဲ့ပေမည်ဒါရီအားလုံးဤပြွန်တီရောရှက်မှုအထွေထွေကိုမပယ်နိုင်သည်ကိုတွေ့မြင်၍ပုထုဇဏောအုံမတကောဟုကျူးရင်ကြပေသည်တခင်နုသည်လည်းပုထုဇဏောအုံမတကောတဘောကိုတွေ့မြင်ပေသည်တခါကဂျပန်ခေတ်တွင်ကုန်ကန်းရှိတခင်နုဤနိုင်ငံသား၏ဝင်ကြီးအိမ်တွင်နေသောတခင်ဘာဟိန်တန်သို့သွားလေသည်တခင်ဘာဟိန်ဤဇနီးမခင်ကြီးဤမနေကုန်တွင်တခင်နုငယ်စဉ်ကဓာတ်ပုံကိုယူရီးယားပန်းတွန်မှန်ပေါင်းနဲ့အလှတင်ထားသည်ကိုတွေ့ရသည်ရုပ်ပုံလွှာဤကျော်တွင်ရည်နှင့်မောင်နှူးဟုလက်မှတ်ထိုးထားသည်ကိုဖတ်ရ၏သခင်မဟိန်ကသခင်တို့၏ကလေးကိုပွင့်ချင်ရင်ကျွန်တော်အားပြောရွေးကြည့်ကမမကြီးကိုပေးတဲ့ပုံပေါ်ပြဟုပြောလေသည်သခင်တို့ဧကန်ကစံမြာတန်ဖြင့်ညိတ်နေတတ်သည်သူ၏ဝန်ထဲတွင်ဦးညာနာမောင်ထင်တို့ကိုဗမာသစ်ကြဆက်အတွက်တသက်ခေါ်ထားသည်ကိုတွေ့ရ၏အဓိပတိရုံခန့်တွင်ဒေါက်တာပေါ့မော်နှင့်ပြဆက်အကြောင်းစပေးအကြောင်းနှစ်နှစ်ချက်ကြိုက်ဆွေးနွေးပြောဆိုနေသည်ကိုမကြခဏတစ်စီစောင်းတွေ့ခဲ့ရမှုသည်ဂီတပြဆက်စသောယဉ်ကျေးမှုလူ့ဘဝရေးရာတို့တွင်ခံစားမှု၌တခေအောင်စမ်းနေမတူတော့လဲနေချက်စနစ်မှလွတ်မြောက်ရေးကိုပါအတူယုံကြည်ကြသည်ထို့ကြောင့်ပင်တခေအောင်စမ်းအစိုးရဖွဲ့တွင်ဝင်သောအခါတခင်နုကိုခေါ်ကဖာစာဘလာဒုတိယဥက္ကဋ္ဌနေရာကိုခေါ်ပေးခဲ့သည်တခင်အောင်စန်းတို့လှုပ်ချံခံရသည့်ညကတခင်နုခေါင်းဆောင်၏အစိုးရတဲ့ဖွဲ့သည်ကိုတရားတော်ကအနှဲငယ်စိတ်သက်သာရာရမိသည်တပါတီကဦးစီး၍တပါတီအစိုးရတက်လျင်အာဏာရှင်ဆန်သွားပေမည်ပါတီများကမပယ်နိုင်သောဂျားနေသူတယောက်လည်းဖြစ်သည်တခါကလည်းကွန်မြူနစ်ဝါဒအောင်မြင်ပါစေဟုတွေးကြော်ခဲ့သည်မုံတိုင်းတိုက်သောလွင့်ဝိုက်လေပါဝိလေချာနေမျောကတည့်ရွတ်တရွတ်တီသခင်နုဤဘဝကိုရှုကြည့်ရင်အဆုံးမတက်သောကြပြားလေးကိုရေးစပ်မိ၏တရက်တရက်ကမုံတိုင်းတွင်ပြင်းထန်စွာတိုက်သည့်ဂျားထဲမှပင်လွင့်ပြောက်ရင်မတော်ပဲခြာလေခြာလေနေဝိကမျောနေသည်အင်္ဂလိပ်ကိုမောင်းထုတ်သည်ဘီယာရေးစစ်တက်ချီလာစဉ်တခင်တို့မှာထောင်တွဲတွင်ရောင်းနေ၏ဂျပန်ခေတ်ကဖက်ဆစ်ဆန့်ကျင်၏မြေအောင်လုပ်ငန်းများလုပ်နေစဉ်တခင်တို့သည်ပြဆက်ကိုလုံးပန်းလျက်ရှိနေသည်ကွန်မြူနစ်ခေါင်းဆောင်တခင်ပါဟင်းသည်တခင်တို့အိမ်မှပင်မြေရှိုးသွားခဲ့၏နောက်ဂျပန်အပြေးဝဲသူ၏အဓိပတိနှင့်အတူမူတုံသို့ပါသွား၏1936တပိတ်ဆသောလှုပ်ရှားမှုများတွင်သူလည်းခေါင်းဆောင်ခဲ့ပြီးလနက်ကိုင်းတော်လန်တပုံပုံကန်ထကြသည့်အရေးတော်ပုံများတွင်ကသူသည်မုံတိုင်းထဲတွင်မျော၍နေပေသည်ပြန်လည်ထူထောင်ရေးခေတ်တွင်တခင်တို့သည်ဝန်ကြီးချုပ်ဖြစ်နေသည်လူမှုရေးရာကိုလစ်လူမရှုတေးသချင်းပြဆက်စာပေစာသည်ရင်းချင်းမှုများကိုမမိတ်ပြင်းပြတတ်တတ်နှင့်အလေကားနေ၏သူ၏နိုင်ငံရေးအမြင်ကခင့်မိခြင်းမှမိပင်မည်သူ၏နိုင်ငံရေးလုပ်ငန်းစဉ်ကခပြောင်းတော်လှန်ရေးမဟုတ်ပဲပြော့ခြင်းပြော့ပေမည်ကျွန်တော်မသိပေယခုစသည်နိုအတလီစာချုပ်ကိုဝေဖန်ခြင်းမဟုတ်လူအဖြစ်သူ၏ဘဝကိုတစ်စိတ်တစ်ဆောင်ကြည်ချင်းသာဖြစ်ပေသည်
သူ့ဘဝနဲ့ရှင်လျင်မဆုံးသောကြပြကိုပင်ထပ်၍ဆိုပြခြင်းပေသည်မုံတိုင်းတိုက်သောလွင့်ဝိုက်လေးပါဝိလေချာနှင့်မျောကတရွက်တရွက်တီတကုံတာယာမတ်လ1948